မင်္ဂလာမနက်ခင်ပါရှင်နေပြည်တော်မိုးလေဝသနဲ့ဇလဗေဒညွှန်ကြားမှုဌာနမှာ2024ခုနှစ်ဇူလိုင်လ25ရက်နေ့မနက်9နာရီချိန်ထုတ်ပြန်တဲ့မိုးလေဝသသတင်းများကိုတင်ပြပါမယ်ရှင်ဒီကနေ့မနက်6နာရီခွဲချိန်တိုင်းထွာရရှိခဲ့တဲ့အနိုင်ဆုံးမူချိန်တွေကတော့နေပြည်တော်မှာ24ဒီဂရီဆယ်စီယပ်85ဒီဂရီဖာရန်ဟိုက်ရန်ကုန်မြို့မှာ25ဒီဂရီဆယ်စီယပ်89ဒီဂရီဖာရန်ဟိုက်နဲ့မန္တလေးမြို့မှာ28ဒီဂရီဆယ်စီယပ်82ဒီဂရီဖာရန်ဟိုက်တို့ဖြစ်ကြပါတယ်။ဒီကနေ့မနက်6နာရီခွဲချိန်မိုးလေဝသကြိုးတို့မှာဖမ်းယူရရှိတဲ့ပုံအရကပလီပင်လယ်ပြင်နဲ့ဘင်္ဂလားပင်လယ်အော်တို့မှာတိမ်တင်တယ်မှာတိမ်ထုတ်ထနေပါတယ်။မြန်မာနိုင်ငံပေါ်မှာကတော့ရခိုင်ပြည်နယ်၊ပဲခူးတိုင်းဒေသကြီး၊ရန်ကုန်ဒေသကြီး၊အေရော်ဝတီဒေသကြီး၊မွန်ပြည်နယ်နဲ့တနင်္သာရီဒေသကြီးတို့မှာမိုးဒေသများဖြစ်ထွန်းလျက်ရှိပြီးကျန်တိုင်းဒေသကြီးနယ်ပြည်နယ်များမှာတိမ်တင်တယ်မှာတိမ်ထုတ်ထနေပါတယ်။ယမန်နေ့ညကဖိလစ်ပိုင်ပင်လယ်ပြင်မှာဖြစ်ပေါ်ခဲ့တဲ့တိုက်ပွဲမုန်တိုင်းကိမီဟာထိုင်ဝမ်ကျွန်းကိုဖျက်ချခဲ့ပြီးတောင်တရုတ်ပင်လယ်ပြင်သို့ရရှိခဲ့ပါတယ်။အဆိုပါတိုက်ပွဲမုန်တိုင်းကိမီဟာအနောက်ဘက်သို့ရွေ့လျားနိုင်တယ်လို့ခန့်မှန်းရပါတယ်။ဘင်္ဂလားပင်လယ်အော်အခြေအနေကတော့ကပလီပင်လယ်ပြင်နဲ့ဘင်္ဂလားပင်လယ်အော်တို့မှာမုတ်တုံလေအကောင်ရမှာအလွန်ကောင်းနေပါတယ်။မြန်မာပင်လယ်ပြင်မှာမြဝကျွန်းပေါ်ရခိုင်ကရင်နဲ့တခြားနယ်ကမ်းလွန်ပင်လယ်ပြင်တို့မှာရံဖန်ရံခါမိုးတက်လေပြင်းများဆက်ရောက်ပြီးလှိုင်းကြီးရာမှာလှိုင်းလွင်ကြီးပါမယ်။မိုးတက်လေပြင်းကြစဉ်ရေပြင်းမြေပြင်းလေဟာတနအိကုန်မိုင်40မှ45မိုင်အထိတိုက်ခတ်နိုင်ပါတယ်။မုတ်တမခွေမုတ်တနေတိုင်းကရင်တခြားနယ်ကမ်းလွန်ပင်လယ်ပြင်တို့မှာရံဖန်ရံခါမိုးတက်လေပြင်းများဆက်ရောက်ပြီးလှိုင်းကြီးပါမယ်။မိုးတက်လေပြင်းကြစဉ်ရေပြင်းမြေပြင်းလေဟာတနအိကုန်မိုင်40အထိတိုက်ခတ်နိုင်ပါတယ်။လှိုင်းမြေမှာမြဝကျွန်းပေါ်ရခိုင်ကရင်တခြားနယ်ကမ်းလွန်ပင်လယ်ပြင်တို့မှာစတဲ့ဘေးမှာဆက်လေးပေးကန်းနေမုတ်တမခွေမုတ်တနေတိုင်းကရင်တခြားနဲ့ကမ်းလွန်ပင်လေပြင်းတို့မှာကိုးဘေးမှာစတဲ့ဘေးကန်းရှိနိုင်ပါတယ်ဒီကနေ့ညနေတီခမ်းမန်းချက်များအနေနဲ့ကတော့စကိုင်းတိုင်းဒေသကြီးအောက်ပိုင်းနဲ့မန္တလေးတိုင်းဒေသကြီးတို့မှာနေရာကွက်ကြမကွေတိုင်းဒေသကြီးရှမ်းပြည်နယ်မြောက်ပိုင်းနဲ့ကယားပြည်နယ်တို့မှာနေရာကျကျင်းကချင်ပြည်နယ်စကိုင်းတိုင်းဒေသကြီးရဲ့ထပ်ပိုင်းရှမ်းပြည်နယ်တောင်ပိုင်းနဲ့အရှေ့ပိုင်းတို့မှာနေရာစစ်စစ်နေနေပြီးတော့ချင်းပြည်နယ်ရခိုင်ပြည်နယ်ပဲခူးတိုင်းဒေသကြီးရန်ကုန်တိုင်းဒေသကြီးအေရော်ဝတီဒေသကြီးကရင်ပြည်နယ်မွန်ပြည်နယ်နဲ့တနင်္သာရီတိုင်းဒေသကြီးတို့မှာနေရာနဲ့ပြောင်းမှုတစ်ကြုံရှာပြီးရခိုင်ပြည်နယ်ကရင်ပြည်နယ်မွန်ပြည်နယ်နဲ့တနင်္သာရီတိုင်းဒေသကြီးတို့မှာဒေသအလိုက်နဲ့ပဲခူးတိုင်းဒေသကြီးရန်ကုန်တိုင်းဒေသကြီးနဲ့အေရော်ဝတီဒေသကြီးတို့မှာနေရာကွက်ရေးမှုကြီးနိုင်ပါတယ်နေပြည်တော်နဲ့ညီတော်အိုက်အတွက်ဒီကနေ့ညနေတီမိုးလေဝသအခြေအနေခန့်မှန်းချက်မှာမိုးရတဲ့ညချိန်တစ်ချုံရွာပါမယ်အမြင့်ဆုံးမူချိန်မှာ38ဒီဂရီဆယ်စီယပ်88ဒီဂရီဖာရန်ဟိုက်ရှိနိုင်ပါတယ်ရန်ကုန်မြို့နယ်နေတဝိုင်းအတွက်ဒီကနေ့ညနေတီမိုးလေဝသအခြေအနေခန့်မှန်းချက်မှာလည်းမိုးရတဲ့ညချိန်တစ်ချုံရွာပါမယ်အမြင့်ဆုံးမူချိန်မှာလည်း38ဒီဂရီဆယ်စီယပ်88ဒီဂရီဖာရန်ဟိုက်ရှိနိုင်ပါတယ်မန္တလေးမြို့နယ်နေတဝိုင်းအတွက်ဒီကနေ့ညနေတီမိုးလေဝသအခြေအနေခန့်မှန်းချက်မှာနေရာကွက်ကြားမိုးထစ်ချုံရွာပါမယ်အမြင့်ဆုံးမူချိန်မှာ38ဒီဂရီဆယ်စီယပ်100ဒီဂရီဖာရန်ဟိုက်ရှိနိုင်ပါတယ်။နောက်နေ့ရက်အတွက်ခန့်မှန်းချက်များအနေနဲ့ကတော့ရခိုင်ပြည်နယ်ပဲခူးတိုင်းဒေသကြီးရန်ကုန်တိုင်းဒေသကြီးအေရော်ဝတီတိုင်းဒေသကြီးကရင်ပြည်နယ်မွန်ပြည်နယ်နဲ့တနင်္သာရီတိုင်းဒေသကြီးတို့မှာမိုးပေါ်နေပါမယ်။ရေကြီးခြင်းသတိပေးချက်ဒီကနေ့မနက်မြန်မာစံတော်ချိန်6နာရီခွဲချိန်တိုင်းထွာချက်အရဘီလင်းမြေဟာဘီလင်းမြို့မှာရှင်မြို့ရဲ့စိုးရင်ရင်မှန်33.53 mm 2020 cm အောက်တပေကျော်ကန်34 cm မှရရှိနေပါတယ်။အဆိုပါမြေဟာနောက်72နာရီအတွင်းရင်းမြို့ရဲ့စိုးရိမ်ရင်မှတ်သို့ရရှိနိုင်ပါတယ်။သို့ဖြစ်ပါ၍ဘီလင်းမြို့နယ်အတွင်းရှိမြေကန်အနီးနဲ့မြေနေပိုင်းနေထိုင်သူများအနေဖြင့်အထူးသတိပြုနေထိုင်ကြပါရန်အကြံပြုအပ်ပါတယ်။အခုတင်ပြခဲ့တာကတော့ဒီကနေ့မနက်9နာရီချိန်ထုတ်ပြန်တဲ့မိုးလေဝသသတင်းများပဲဖြစ်ပါတယ်။ကိုစိတ်နှပြကျန်းမာချမ်းသာကြပါစေရှင်။